ကျေးဇူးတော်ရှင်အေကမဟာပန္နိတမဟုတ်ဆရာတော်ဘုရားကြီးအမရပူရမျိုးမင်္ဂလာရိပ်တာတမားရုံဒီပေါ်တွင်နေ့ရက်တလ၅ရက်၉ခုနှစ်၌ဟောကြားဆုံးမတော်မူသောပတိဝေဒအတိယောမကိစ္စပြီးနိုင်ပြီတရားတော် ဒီကရာရပါတယ်ဘာကရာရလုံးလုံးသစ္စာရအာမတ်ပေါင်းလိုက်တော့ကနေရပါတယ်ဘုရားကဘုရားဆိုရတယ်ဘုရားကကိုကြီးဆိုတာဟမ်တကယ်ဆိုရဆိုရတာကျွန်တော်မရပတ်ကြရတာဘာလို့ချက်ပေါ့ဘုရားကာလမဆိုအုံချက်နေရတာမပြီးနိုင်တဲ့အတွက် ဒီနိုင်ငံလိုမျိုးခန္ဓာကိုယ်ရောရှိပါတယ်။ဒါတော့ကောင်းဆက်လို့ဘာ။ဒါပါကိုယ်ကောင်းဆက်လို့။ဒီပါ။ငါကောင်းဆက်လို့။ဒီပါ။ကိုယ်ကောင်းဆက်လို့။ဒီပါ။ကိုယ်ကောင်းဆက်လို့။ဒီပါ။မနောကောင်း။ဒီပါ။ဒါကြောင့်မပြီးရလို့ကိုယ်လုံးနေရတဲ့ကံကလောက်ပါပါလေ။ဒါကြောင့်ဆုတ်เสีย။ရှင်းရ။မပြီးရလို့ရနေရတဲ့ဆိုပါလေ။ဒါကြောင့်ရှင်း။ ဒါကြောင့်ဒီအရာကြောင့်ပေါ်ရတယ်။ဒါဆိုဆုတ်ရမှာပဲ။ဟာလာရတာလေ။အပုပ်ကြ။အနာဂတ်ကဒီလိုလေသင်နေတယ်မသင်နေတာလေကြီးကြ။သံဃာရဲ့သင်နေတယ်။အမြဲတမ်းသင်နေတယ်။အဘိုးစရာလေးသင်နေတယ်။ဒါကတော့ဒုက္ခနဲ့ဆိုရ။ ဘုရားဘုရားအသိချလို့မရဘူးဆိုတော့ပြောလာကောင်းပြီဒါပြန်သက်ဆုပ်စရာအသုံးကြတာမာရဏမှန်မလားလို့ကိုညာလည်းဝေဒန်ကြည့်ဘုရားရှင်းနော်ဘုရားနဲ့ဘာလို့တော့ခုနဲ့ရှင်းနေမှန်ပါဘုရားအဲဒီလိုပြီမှာသစ္စာပြီပါလားမှတ်တယ်ဒါဒီမျိုးမှာပါလေဒီလိုမျိုးပါလေဒါဘုရားရှင်ကြီး အရိယာတိကိုမျိုးပေါ်အောင်မှန်ပါဘုရားဘုရားရှင်ကြီးအရိယာတိကိုဒါရမရဲ့နှမျိုးပေါ်အောင်ဘုရားရှင်ကြီးကဘာလို့လဲလို့ကြောက်ခဲ့ရှင်ဆရာပြောတာမှန်ပါပြီကလားအာဒီခံစားရတာသက်သူစီအောင်မကြရမှန်တယ်အဲဒါကြောင့်ဘုရားရှင်ကြီးကပြောတယ်သက်သူစီအောင်ရဲ့ အတုံးကြရာကြရလို့အတုံးကြရာကြရအဲ့ဒီမှန်ရတာတွေ့ရတွေ့ရတယ်ဆိုတော့လေတကယ်တမ်းဆရာပြောတာနဲ့နားလည်းမှုရှိလို့တွေ့တယ်တွေ့တာအနုဘောဓသိနှုတ်ဆက်မှာဘယ်မှာမရောက်သေးဘူးဘာလို့လဲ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 ဘာလို့
ဆရာကျန်တရားတော်မှာဘုရားကပြေးလို့မရဘူး။ဒ
ဘုရားကလည်းပြောလို့မရဘူး။ဟုတ်လား။ဘုရားဘုရားကပြောပြီးပါလေ။အဲဘုရားပြောလို့ရတာကဘုရားပြောလို့ရတာကအနုဘောဓတိ။ဟုတ်လား။ဘုရားပြောလို့ရတာကလည်းဘုရားပြောလို့ရတာဘာဝင်ရတယ်မလို့အဲ့ဒါကအမှုဘောဓတိကဒုက္ခနဲ့အာသမှုတရားတော့ပြည့်အာသမှုတရားကြောင့်ဒုက္ခဖြစ်နေတဲ့တရားလာရလို့သိအမှုဘောဓတိကသတိဘောဓတိကဉာဏ်ဘောဓတိဉာဏ်ဘောဓတိကဘာလဲအမှုဘောဓတိကဘာသာဘောဓတိဒုက္ခနဲ့အာဒုက္ခဖြစ်နေရောပါပဲလို့နတ်ကြီးဒုက္ခကြီးနဲ့နေရတယ်ဘာကြတာအမှုဘောဓတိကသစ္စာဘဏ္ဍာတုပါလေဘာသာမပါရဲ့ဒီမပါဘူးလို့ပြောလိုက်ဘာသာအာဒုက္ခဖြစ်ရင်ဖြင့်မိဗံပဲလို့အမှုဘောဓတိကဒါပါဒီဒေသမပါတရားလုံးမှာလို့ပရိသေဝါဒိကရတရားမှာလို့ဒီပါဆုံးတည်းလို့သိရမှာအမှုဘောပရိသေဝါဒိကဘယ်လိုသိပါလဲအဲဒုက္ခဆုံးမိဗံတော်သမုဒယသေမဂ္ဂဒေသာသနာကိုယ်တော်ကမြင်နေတာအဲ့ဒါကိုမြင်နေတဲ့အခါကျလို့ရှင်ပြန်အော်ဒုတိယလို့ရှင်ပြန်ဘယ်လိုတော့သိပေါ်သိချာမှာပါတောင်ပေါ်ပြီးကျမှာသိချာပြီးမယ်နောက်ကဓမ္မရေဘယ်လိုပါလဲဘယ်လိုတော့ဒီမှာသိချာပြီးမယ်အမှုရတာသိဆိုလို့ရှင်ဘုရားကဏ္ဍတိဘာသာသာလေဒုက္ခသစ္စာနဲ့နိရောဓသစ္စာသိအဲဒုက္ခသစ္စာဆိုတော့ဒုက္ခရာယိမကိုယ်သိတယ်ခရာယိမကိုယ်သိတယ်ဒါနဲ့ဘုရားမရှိရင်နိရောဓအရောရှင်းလားဒီလိုဒီကခရာယိကိုယ်ဒါနဲ့ဘုရားမရှိရင်ဘယ်နဲ့ဆိုကြပါ့ဘာသာဩဒါပြန်အဲ့ဒါကအမှုဘောဓသိရှင်းလားသမုဒ္ဒရာကဘာလဲ။ဒါကအမှုဘောဓဖြစ်တယ်။ဆရာပြောတယ်ပြီ။ရှင်းလား။သမုဒ္ဒရာကဘာလဲ။ကိုယ်တိုင်သုံးချက်ချက်ကြပြီးပြီးတော့သိက္ခာအပြည့်လို့မှတ်ပါ။သဘောကျလား။ဒါဆိုရင်တရားဓမ္မတို့။ဒီသိက္ခာကိုရှင်းကျမ်းသွားပြီ။ကျမ်းသွားတဲ့အခါကျတော့ဒီလိုတော့ဘုရားကနာအထုတ်တဲ့ယောဂီပုဂ္ဂိုလ်မှာဘယ်လိုဉာဏ်ရတာလဲဘဒုဝေရသိရောက်မလဲဒီလိုခန္ဓာကိုယ်ရရှိတော့မှာပဲရှိတဲ့အခါကျလို့ရှိရင်ဖြင့်ဘယ်လိုဉာဏ်ဘဒုဝေရဖြစ်မလဲဆိုတော့ဆရာကလက္ခဏာရတာပြုစုပဒံမတတ်ခံရလို့လေးမျိုးရှိပြုစုပဒံဆိုတာကဒါရမရေကိုယ်ဉာဏ်နဲ့ဟောခံလိုက်ကြည့်တဲ့အခါကျတော့ဒီလိုကျင်းအမှန်ဆိုတဲ့အစားကိုပြည့်တဲ့ချရင်ဘောကြပါဘယ်ချမှာပါလဲကိုယ်ဉာဏ်နဲ့မှကျင်းတဲ့သင်္ကုံကနာရဒုက္ခရာဒုက္ခစမ်းမကောင်းတဲ့ဒုက္ခမျိုးချမ်းမရဘူးဆိုတော့အဲ့ဒါအားရတဲ့ခါနော်ပါးရဒုက္ခဆိုတဲ့အရမ်းကသင်ရှားတဲ့ဒုက္ခလို့ဆိုပါတယ်အဲ့ဒါရင်းနေဘယ်လိုကြားပါတော့မလဲဆိုတော့အာတာကဒုက္ခကိုခံရလို့အလုံးစုံခံတော့မသိရတဲ့ဒုက္ခကမသိရတဲ့ဒုက္ခကိုသိနေကြရမယ်။ရှင်းလားအလုံးစုံခံရဖြစ်တဲ့ဒုက္ခကိုပါရတဲ့ဒုက္ခအလုံးစုံမသိရတဲ့ဒုက္ခကိုအာတာကဒုက္ခအဲ့ဒါသိမှမြဲကြရမယ်။ရှင်းလားဘယ်ဒုက္ခမြင်မှာလဲ။ပါဒဒုက္ခလည်းလူရဲ့ပြီးတဲ့သုံးဆောင်လည်းပြီးပါတယ်တဲ့အပ္ပါဒဒုက္ခဆိုတော့ဝိပဿနာယောဂီပုဂ္ဂိုလ်မှသိတယ်တရားလည်းဘုရားကမသိနိုင်ဘူးဆိုတော့ဆရာယနေ့ရှင်းပြနော်ဆရာကတော့ဓမ္မကိုသစ္စာကိုရှင်းရမှာဆိုလို့ရှိရင်သစ္စာရှိတဲ့နေရာသိမှသစ္စာရှင်းလို့ဖြစ်မှာပေါ့တော့ကြလားသစ္စာရှိနေတာမဟုတ်တော့ဘယ်မှာရှိရမှာပါလဲ။သစ္စာရှိတဲ့နေရာမှာသစ္စာရှာမှာသစ္စာတို့မှာပေါ့
ဒုက္ခမရှိတော့ဘုရားဒုက္ခရှာလို့ပြောတာပြောတာအဲဒီဘုရားတော်ကကြာတယ်ငါကတော့တော့မှာဒုက္ခရှိတယ်ဆိုတော့အရင်ပြောတော့ကြောင့်ခန္ဓာကိုယ်ထဲမှာရှိတယ်ပြောတယ်ဆိုကြအရင်ပြောတော့ကြောင့်ခန္ဓာကိုယ်ထဲမှာအမေခန္ဓာကိုယ်ထဲမှာရှိကြတော့ပြင်ကောင်းတယ်လို့မျိုးဆိုးတွေဝေဒေဒုက္ခပြတာတော့ကောင်းတယ်ကောင်းတယ်ပြောတယ်ဗျာဒါကြောင့်အဆက်ကောင်းတယ်လို့ပြောလိုက်တဲ့အခါကျတော့အဆက်ဆုံးမှာတော့တွေ့ပါတယ်ဒီမှာတော့သုံးမိတယ်ဝဲတဲ့ဒီရှိတာဆွမ်းကတွေ့ပါတယ်ခန္ဓာကိုယ်တစ်ခုလုံးဒုက္ခသစ္စာလို့ဆိုရတော့ဒါပေါင်းပြောတဲ့စကားပါလို့မှတ်လိုက်ပါဘောကြဒါရင်ခန္ဓာကိုယ်ကအဆက်ကြီးမှတိုင်းပါဘောပါပြီအစိုးရကတည်းကဆိုတော့သမုဒ္ဒေချတာဘယ်လိုသမုဒ္ဒေချမလဲအစိုးရဝေဒန်ချရာတိမှာတိုက်ပါလို့သမုဒ္ဒေချတာအဲဒီကဖြင့်သစ္စာတရားရောမရလို့ဆိုလို့ရှိရင်ကံတော်ကြီးပြစ္ဆာသမုဒ္ဒေပြမှာချက်မှန်ပါဘူးသစ္စာပြရန်ပါကြသစ္စာပြမယ်ကြံလို့ရှိရင်ဘယ်တော့မှလို့ပါပြပရိသတ်မှာပြဘုရားကြောင့်မြင်ကြတာမကြရဘူးဆိုတော့အဲစရတယ်ဘယ်မှာဒီဘုရားမှာဘယ်ကစတော့လို့ပြောလို့ရှင်ဒီဘုရားဒီကံတာဘယ်ကစတော့မွေးကြတယ်နော်ဒီဘုရားဒီကံတာဘယ်ကစတာလဲလို့ဆိုတော့ဝိညာဉ်ကစတယ်ဖြစ်ကြတယ်အဲ့ဒါကြည့်ရအောင်။ဘယ်နေကြရစဲ့နော်။ဒီအစနေရောက်လာတော့ဘယ်ကပတ်လိုက်။ဟာဒါကဘာ။ဒါကလည်းရှိပေါ့လေ။ဘာကြ။ဘယ်တော့ကလာပါလဲ။ဟာ။ဒါဆိုပြီးတော့ကဏ္ဍကကာယမင်္ဂဆိုရဲတွေ။ဒီအရမတွေရှိနေပဲ။ဟာဒီကကြည့်ရနော်။ဒါကအရမတွေကျော်ဖတ်တော့။ဒီလိုဘုရားရှင်ဒီပြေကံလာရုံတို့ကြောင့်လားအဲ့ဒါဖတ်ပါလို့ပြောရဲသံဃာ့ရှင်ကဝိညာဉ်နဲ့တူပါလေဒုက္ခတွေကဥဒ္ဒခရှိတယ်ဗျာကောင်းလို့ကြောင့်ငရဲရမလို့ဘာလို့ဒီလိုလဲဆိုရင်ဘာလို့လုံးဝမလို့မရလို့နော်ဘယ်လိုခံကြရမဆုံးလို့တဲ့သူ့ကိုရောက်စိတ်ကြည့်လိုက်ပါဝိညာဉ်ပြည့်စရာသနာပြည့်စရာသုဝရဏပြည့်စရာကံကဘောကာယံဒီကံနဲ့တာရှိရှိဘုရားအမေကံကဘောကတာရှိရှိပဲဆိုတာဒါကြောင့်ကံကဘောကပြိစ္ဆာသမုပ္ပါဒ်ဘယ်လိုရှိဘုရားပြောင်းကိုရှိသေးတာလို့ပြောတယ်ဘယ်လိုလဲအမေရန်ရှိတာဒီကံမျိုးရှိတာကောင်းပြီဒီလိုမျိုးကိုနားလဲစံတော့တဲ့ဒီလိုမျိုးအရာရမရဲ့ကျုံနဲ့တွေ့တဲ့အခါကျဖြစ်ပြန်တယ်ဒီကွာဖြစ်တယ်အပြင်းမလားဘာဖြစ်စမှာဒီကွာဖြစ်နေတယ်ဆိုတာသိကြတာဒါမျိုးတရားရဘယ်လိုအောင်လို့ဆိုတော့မြေကံသာရေအရမရဘယ်လိုဟောဒုက္ခခံတာဒုက္ခခံတာဟုတ်ပါဘူးဘယ်လိုဟောပါလဲဒုက္ခခံတာဆိုတာအဲဒီကကိုယ်ချက်ပြုနေတဲ့စိတ်ကဒုက္ခဖြစ်နေတယ်ကျမ်းပါဘုရားနာပါဘုရားဒုက္ခအဆုဘာလို့လဲဘယ်လိုလဲဆက်ဆက်ခံရတာဘာလို့ဒီလိုကြောင့်နေရာမှာလဲတဏ္ဍာမှာဘာအဆုရှိတယ်လို့မေးရအဲဒါဒုက္ခအဆုလို့ဟုတ်လားဒါရီအကုန်ရှိနေကြလားတော့တရားတွေအတမ်းရှိတယ်ဘုရားမရှိဘူးမဆုဘူးဒါရုပ်နေရလို့ခဏခဏကြည့်ရင်လည်းဟုတ်တယ်။ခဏချုပ်ချက်တာပါပဲ။အချုပ်ချက်နဲ့အချုပ်ပါ။အဲ့ဒါမျိုးအင်းကိုဆိုလို့ရ။ဟုတ်ပါဘူး။ဒါပြောလို့ရတဲ့ဥစ္စာဟောဆရာကကုဏရရပါ့။ဟုတ်ပါဘူး။ဘုရားကုဏ။ဟုတ်ပါဘူး။ကုဏရမယ်ဒါကတော့မဟုတ်ဘူးကုဏရတယ်။ဒါကတော့ဒုက္ခသူကြီးကိုဟောလိုက်တာ။ဘုရားဝေနာရောပြန်ခါရံဖြစ်တဲ့ခါတော့တဏှာကခါရံဖြစ်တယ်ဘုရားကဘုရားကမဖြစ်ဘူးလေကာယကံဝိကံမနောကံတို့ကလည်းတခါတလေကာယကံတခါတလေကာယကံတခါတလေကာယကံနဲ့ဆိုကြမနောကံဆိုတော့ဘယ်လိုကြောင်းဒါမျိုး
တယ်။ဒါရင်ရဲ့ဆိုရင်ဒီကနာကိုယ်ရမှာလေရမှာလို့ပြနေတယ်ကြာအဆုသမားကဘာမှမပြန်တယ်ဒီလိုလဲပြန်နေလားတဲ့ဒါကလေးပြန်တာဒါကလေးမဖြစ်ဘူးပြန်လားဒါကလေးတော့ဝင်လာတယ်ဒါကလေးမဖြစ်ဘူးဒါပြန်လည်းပါလိမ့်မယ်ဒါကကြာမလို့ရဘူးဘယ်တော့မှကြားလို့ရှင်ဘုရားဆိုတဲ့ကဘုဒ္ဓတန်ကိုကြည့်လိုက်ကျန်တာဟုတ်ဘုရားဗျာကျေးဇူးပြုရတယ်တင်းတင်းပေါ့ဟုတ်ဘုရားကျေးဇူးပြုတာမှန်ပါရဲ့ဒါပေမဲ့ဘယ်နှမို့ဆိုရင်ရတယ်မလို့ချွတ်တာနဲ့ပြတ်တာပဲရှိတယ်ငံမကြောလို့ကျန်းလာရှင်ဘုရားနဲ့တွေ့တာပဲရှိတယ်ဒါတော့ပြောတယ်ဘုရားပါပြောတယ်ဘုရားလည်းမလို့လည်းမလို့လည်းတော့မေးတယ်တဲ့ကြည့်ရတာဒီဘုရားဒါကဒီမျိုးလိုမျိုးချင်းဘယ်ကျင်ညာနဲ့ရှိသေးလဲဘာကြားလာတော့ဒါကြောင့်ဒီအိတ်ချက်မှုကြီးဟောဒီမျိုးဖြစ်လာတာလေလို့ဘုရားဓမ္မညာညာမဆင်းနိုင်ဘူးဆင်းနိုင်တော့ခါကြလို့ရှိရင်ဒါသူကြည့်ရတာဒီကမှာဆင်းရဲချက်ချက်ဒီကြည့်ရတာဆင်းလာလို့ဖြစ်လာတယ်လားဆင်းရဲချက်အဲ့ဒီသူကပြည့်ရသေးတယ်သူကနော်ဟုတ်တယ်မလားနောက်ဖြစ်သေးရသူကဘာသာမှတ်ပါဦးဖြစ်သေးရသူကပြင်းမလားဟုတ်ကဲ့ဒါကြောင့်ဝိညာဉ်ရကဒုက္ခဖြစ်နေတယ်အာဆင်းရဲမှာဆင်းရဲကကြေကာသူ့လိုပဲဆင်းရဲသူကပြောတာသူရေပဲဆိုတော့အော်ဒါအခုတစ်ခုလုံးဆုံးပြတာဆရာဟုတ်ပါလားဒီမှာပါရအောင်ဟုတ်ပါဘူးဒါကလည်းပေါ်လာလိုက်အခုကဒါကဝိညာဉ်ဆိုတော့စိတ်ဟုတ်လားဒါဆိုတော့ဝေဒနာပါမယ်၊သင်္ခါရပါမယ်၊သက္ခါရပါမယ်ဆိုတော့သူ့လုံးဆုံးပြအဲ့ဒါဆိုတာအော်ဒါကတော့ဒီလိုလားဆိုတာမဟုတ်ဘူးဘောပါကြတယ်ဒါနဲ့ပါလာတယ်ဘုရားတရားကိုသိတယ်ဒါကလည်းဘယ်ဆုံးဖြစ်ဖြစ်ပေါ့ဗျာဘုရားတရားဆိုတာစိတ်မစိတ်တွေတို့ဝေဒနာတို့ပညာတို့သင်္ခါရတို့ပါဘူးပါဘူးသူကလည်းအတူတူပဲဟုတ်လားပြတ်တော့ဒါကအပေါင်းရလာရှိတယ်အခုပြတ်တော့ဘယ်လိုဖြစ်လဲပြတ်တော့အခုပြတ်တယ်ဆိုရင်သူဒုက္ခအစုဖြစ်တယ်ဒုက္ခကိုပြတ်အောင်ကြောက်အဲ့ဒါဆိုတာဒုက္ခကိုပြတ်အောင်ကြောက်အဲ့ဒါကနေတော့တဏှာဆိုင်နေတွေ့လို့ရှိရင်ဒါတွေကိုပေါ့ဒါဒုက္ခစုကြည့်လို့ပေါ့ဒါကမှပါပါဒါကတဏှာဆိုင်တွေ့ရင်အကုန်လုံးတွေကဘယ်လိုလဲဒုက္ခစုပေါ့ဗျာစုတော့ဒီလိုလုံးဆိုပြည့်ရခံမှာပေါ့ဗျာဘာမှတွေ့ရကမ္မပညာခံနေမယ်ကံကရာပါဉာဏ်ကရာကသင်္ကန်းကိုဉာဏ်ကဒါကမင်းရဲ့ဒကာရမတွေကဘယ်လိုဆုံးရဖြစ်ချက်အောင်ဆိုလို့ရှိရင်ခန္ဓာရဲ့အစိတ်ကလေးတစ်ခုတစ်ခုခန္ဓာရဲ့တစ်ခုပေါ်လာလို့ရှိရင်ဒုက္ခတွေအများကြီးနဲ့ဆုစုပြီးရှင်းမရှင်းမနေတော့ဒုက္ခတွေစုဒီနောက်ကပြည့်တဲ့ကဘာလို့အဘိဓမ္မာရှိရဲ့အဘိဓမ္မာပြည့်တယ်လို့ဆန္ဒညာဘူး။ကောင်းပြီလားနဲ့အဘိဓမ္မာရှိရဲ့အဘိဓမ္မာပြည့်တယ်လို့ဆိုပြန်။တခုတော့မှန်ကြည့်လား။တခုတော့မှန်ရဖို့ဆိုင်ပါဘူး။ကောင်းပြီတော့နဲ့အများကြီးဖြစ်ပြီးဘယ်နဲ့ဆိုကြ။ဒါနဲ့ဒုက္ခအစုဖြစ်ပြီးဒုက္ခတာဝန်ညာပြည့်။ဘုရားကရောကြီးကကျန်ရတာဥပဒနာရဲ့ဉာဏ်နဲ့ဒီလိုမျိုးတဏှာကတော့လည်းဉာဏ်နဲ့ရဘူးဘုရားအာဘယ်လိုကြည့်ရမလဲသက္ကသိုလ်ကသိရှိရတာကဒုက္ခသုတိကျွန်တော်ဘယ်နဲ့ဆိုရမလဲဉာဏ်ရှိရတာကဒုက္ခသုတိဘယ်တော့ပါရသိရှိရမလား
ဒါကြောင့်ဒီလိုအရမ်းရှိရရခင်ဗျားတို့ကဆုံးဖြတ်ချက်ပါစုရဒုက္ခပါဘူးအော်ဒီလိုအရမ်းရှိရရဒုက္ခအရှိရောက်တာပဲဆိုတာတော့ဘောပါဘူးဒါကြောင့်ဒီလိုချင်းတာပြတ်တော့လည်းဒုက္ခအရှိအခုဉာဏ်ရှိရောက်လာတော့ဒုက္ခပါဘူးနောက်ရှိကများတို့ပြည့်စုံပြည့်မာရောဒုက္ခပါဘူးဒါကြောင့်ဉာဏ်ရဲ့ဒုက္ခပိုင်းချမ်းအဲ့လာလာဘယ်လိုလုပ်လို့လဲ။ဘာသာပါ့။အဲ့လာလာကောင်းကြ။ဒုက္ခရှိဒုက္ခရှိဆိုတော့ဉာဏ်နဲ့ရ။အဲ့လာ။ကောင်းနေတာရဲ့နေရာကတော့ဒုက္ခရှိကိုဉာဏ်နဲ့ကိုယုံကြည်။ဒါရင်ကြည့်ရတယ်။ဒုက္ခရှိဆိုတော့ရှင်ရင်ရှင်ရင်ပါလေလို့ရ။အံဒါကြောင့်ရာမရောဆုံးဖြတ်တယ်ဆိုတော့ဒုက္ခအရှိရှိဒုက္ခရှိဖြစ်တာ။ဒီကကနာမ်ဖြစ်တယ်ဆိုတော့ဒုက္ခရှိတာ။အံဒီကကလုံးဖြစ်တယ်ဆိုတော့ဒုက္ခရှိတာ။ဘုရားခက်ကလာကိုဘုရားခက်ကလာကိုအရှိရှိရပါဘူး။ကာမေသရဝနာဆိုတော့ပြီလား။သရဝနာဆိုတော့သုခဘုရားတရားကတရားဥမာမှာသုခဘုရားတရားကတော့ဒီလိုရုပ်ရာများဘူး။ဒါကအရှိရှိကြီးဒါကဒုက္ခအရှိရှိကြီးဒုက္ခဒီလိုနည်းအာဘောကြ။အာမေအခါကြီးရကျွန်တော်ဖတ်တာအပြောလာတခုလေး။အပြောလာဆိုကြပါလေ။ဖတ်တာနဲ့ရှင်းနေရှင်းနေတရားတွေအထုံးပါရမယ်။ဒါဘူး။အဲ့ဒါကလည်းပြောတာ။ဒုက္ခအရှိရှိကြီးဒုက္ခ။ဒါညေကြပါလေ။ဝိညာဉ်ကြောင့်ဒီဖြစ်ပါကြတယ်မေတ္တာ။ဈာမဈာမနဲ့ဖြစ်တယ်။အဲဒါနဲ့ဘယ်လိုဆိုကြမလဲ။ဒါကဝိညာဉ်ရှိတဲ့ပုဂ္ဂိုလ်ရဲ့ဒုက္ခအရှိဖြစ်ရေဒုက္ခအရှိဖြစ်ကြမယ်။ဈာမလား။ကနာကြောင့်ဒီဖြစ်ပါကြတယ်မေတ္တာ။ကနာကြောင့်လောကမှာလောကရှင်မရှင်မဆိုတဲ့နေရာမှာဖြစ်တယ်။ခင်ဗျားတို့ရဲ့ဖြစ်တဲ့ရုပ်ကိနော်ဘာလို့လဲသူ့ကိုရှင်းမလားတောင်းတာဆရာဒုက္ခအဆုဆုရဒုက္ခအဆုပြတ်တယ်ဒါဟုတ်သူ့ကိုချာတဏှာရှိတဲ့ပုဂ္ဂိုလ်ကဒီကောင်ရှိတဲ့ပုဂ္ဂိုလ်ကဒီသက်တယ်လားအပေါင်းနဲ့ပေါင်းပါတယ်အဲဒါကမှမင်းနဲ့ဆိုရှင်းမလားတောင်းတာကမနောကံတွေကတိုင်းဖြစ်ပါလေရှင်းမရှင်းမနေတဲ့ကောင်ဖြစ်တာကောင်းမနေဆိုရပါတော့ကြာကောင်းပြီဒါဆိုရင်ဘုရားရောဂါမရောကဒုက္ခအဆုဆိုတာသူများငွေတော့ကများတော့ညာထားတဲ့တရားတွေကသဘောလုံးကိုယူပြီးကြောက်လဲသဘောလုံးကကျစားမယ်ညာထားတာအဲ့ဒီအပေါင်းကြီးကအပေါင်းကြီးဆိုတော့ပြတ်နိုင်မှာကနာကံကတတိယညာရောက်တာရှိမှာဆိုတော့ကနာမြတ်တို့ဘုရားဟောကြားတာကိုသူတို့ကလည်းပြောတာဆိုအခြားပါတို့လည်းရှိတယ်ဆရာကလည်းပါတို့သူတို့ကလည်းအဲ့ဒါရာဇမကိုပါတို့ဘာညာရောက်တာကဘာလို့ဒီရဘာလို့ဘုရားနာကိုရမှန်းဘုရားနဲ့ကိုကြည့်ရတဲ့အကြလို့ရှိရင်ကျင်းကျေရုံကကျေရုံကမှာတော့ဘာမှတွေ့ဘူး။ဒါကြောင့်ကိုယ့်ကိုဆုံးဖြတ်ချက်ကြောင်ဘုရားနာရင်ဒါရီစုကျေရုံကကျေရုံကအဆုံးတန်ရှိ။ဘုရားဒါရှိပါလား။ရပါမှာ။ဟုတ်တယ်။ဘုရားကချုပ်သွားတယ်အဲ့ဒါဒီသာဘာဝံတုံးလို့ပြောလို့ရှင်ဒုက္ခတိုင်းဆိုင်တဲ့ပါ။ဒီမူဘာသာမှာလဲ။ဒါကဘုရားဓမ္မတွေယောဂိပုဂ္ဂိုလ်တွေဟာရှိတဲ့အချိန်ကလည်းရှိရယ်။ဒီအားလို့အခုလည်းဒုက္ခအမှုကိုတိုင်းဆိုင်နိုင်ရင်လည်းမရဘူး။အဲ့ဒီဒုက္ခအမှုကိုတိုင်းဆိုင်နိုင်ဒီကစိတ်ဓာတ်ရောပဲနဲ့ဆိုရမယ်။ဒုက္ခပါပဲ။အခုငားရမယ်။ဘုရား။ငားရှိရမယ်။ဘုရား
ဒီလိုရုပ်ရည်ပုံကမြင်ရမှာတခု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 သဘောကျအပေါင်းင်းနဲ့မြင်ရဝိဒ္ဓရာလည်းပေါ်ကြဘာလဲဘာလဲမြင်ရတာကဒါကြောင့်ဒုက္ခခံတာကမနေ့ကပြောရတာကျဲအင်းဒီပြောရတာကျဲမလားမနေ့ကပြောရတာဒါကြီးဒုက္ခခံတာကပြောရတယ်ဟုတ်လားဒီလိုပဲဉာဏ်ကလည်းသိရမှာပါလေ။ဒီလိုပဲအခုတော့အတုကိုမြင်ရတယ်။ဒါကြီးကိုသင်ကျင်းပြရပါ။မသိနိုင်ပါဘူးတဲ့ဒီခုတစ်ခုကလည်းသင်ကျင်းမှာပါပဲဆိုတာမဆိုရဘူး။သင်ပါသင်ပါ။ဒါကြောင့်ငါတို့ကတို့အစီအစဉ်ကတော့ပြောရပါလို့ဥမာပါ။ဖြစ်ပြီးတဲ့ပုဂ္ဂိုလ်ကဥမာပါဖတ်တာဝေဒနာဝေဒနာရှိတယ်ဝေဒနာကြောဝေဒနာတွေ့တာပါတွေ့ဘုရားတွေ့တယ်ဝေဒနာပါတွေ့ကြဝေဒနာတွေ့တာဒုက္ခရှိတယ်ဘုရားတွေ့တယ်မဟုတ်ခါကြတော့ဘုရားတဏှာပေါ်လာဝေဒနာဆုတ်ကြတော့တဏှာပေါ်ခြင်းပေါ်လို့လားအကျဉ်းတိုက်ဆုံးတော့ရတယ်ပေါ်လာတော့ခါကြတော့တဏှာမတွေ့ဘူးနဲ့ပါတွေ့ရဘုရားတွေ့တယ်အဲဒီတော့တနာရထုတ်သွားတယ်တခါကလေးဥရဝံရှိနေတယ်ဒါလည်းလာမှာမလာဘူးလာတော့ပါ့ကျုပ်ဒီရကြနေကြတိုင်းနေကြပြီးတော့မှာကံကြီးရှိနေတဲ့ခါကျတော့အန္တရာယ်ကလည်းသာဝတိကံဒါရမနောကံရှိရှိကြံပါတယ်ပါရီတွေ့ဒုက္ခပါဘူးလည်းဒါရမတွေကဘုရားရှင်ချောက်ပါလားဘာလို့တန်တာဘယ်လိုမှဒုက္ခရှိကျေရည်ရမယ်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 ဟုတ်ကြအဲ့အမြင်မှန်ကိုကြားတာယုံပတ်တွေအမြင်မှန်ကိုကြားတာဘာကြားရလဲဆိုတော့ဘယ်လိုအမြင်မှန်ဘယ်လိုဘယ်လိုအဲ့ဒါဘယ်လိုလဲလာမှာလေအဒီရညာကလည်းပြောကြတယ်ဒါကကုညာရောလည်းတဏ္ဍာနဲ့ကိုဆုံးဖြတ်ချက်ချတာအဲဒီညာဘာညာခေါ်ကြတယ်အဲဒီပြည်ဝရညာဆိုလို့ရှိရင်မဂ္ဂင်7ပါးနဲ့ညာနဲ့ညာပါတယ်ကံပါးနဲ့ညာပြောမလားအဲဒီ7ပါးနဲ့ညာနဲ့ညာဆိုလို့ရှိရင်ဘုရားဥက္ကမဒီဘက်ကိုပြင်းနေနေတာကမဟုတ်ဘူးသူတန်းချရတဲ့အတွက်ဘယ်နဲ့ဆိုရမနာမနာအာနာမနာသူပြန်ထလာရဘူးဉာဏ်ကမဟုတ်ဘူးမဟုတ်ဘူးအော်မဟုတ်ဒုက္ခပိုက်ချင်ရှင်းမလားမဟုတ်ဘူးဘာလို့ပါလို့ဒုက္ခတန်းချရတဲ့ဆိုတော့ကောင်းချင်ပါ့ကောင်းမေးတော့ကျမိုက်ကမှဒုက္ခတန်းချနိုင်တယ်မိုက်ကမှပါဠိချက်ရှိတယ်အာဝိဇ္ဇာလည်းဟုတ်ပါဘူး။ကျန်တာ။ဟုတ်ပါဘူး။မေဃနာကဝိဇ္ဇာဆောင်လာတာ။ဒါကြောက်တဲ့ဝိဇ္ဇာဆိုတော့ဒီကတော့ခဏခဏပေါ့။ဒီကဒုက္ခကိုဆက်ပြရမှာဒီကတော့။အာ။ဒီကဒုက္ခကိုဆက်ပြရ။ဟုတ်ပါဘူး။ဒီကဘာလို့ဆိုရလဲ။ဒါကငါ့လို့ဆိုရမယ်။ဒီကအဆက်ဆက်ပြီးတော့မြင်ရ။ဟုတ်ပါဘူး။ဒုက္ခကိုဆက်လာရ။ဒုက္ခကိုဆက်တာကိုမေဃနာလာရင်းလာတယ်မြင်နေရ။ဒီငုတ်ကလည်းကြားပါပါတခုလည်းကြားတာလားဆက်ဆက်လာတာလေးတွေ့လိုက်တာလားအဲဒီတော့မှဆိုလို့ပြန်ပေးတာနည်းနည်းကြားများနေရမယ်ဆိုတော့တခုတော့မှတ်နေပြန်လာတခုတော့ဟုတ်ပါရဲ့တခုတော့ကြားလို့ဖြစ်တယ်ဆိုတော့တခုလည်းတော့မဟုတ်ဘူးတဲ့တော့တော့ဘူးတော့ကြားရဝေဒနာဒုက္ခဒုက္ခတဏှာရောဥပါဒံဒုက္ခကံဒုက္ခဘာလို့လဲ။အဲဘာလို့အခုကျင်းနေတော့ဘာလို့လဲ။ဆက်ဆက်ဘွားလို့ဆိုပြီးမက်တာတော့ပြွားရမှာပဲလေ။ရှိရဒုက္ခရတယ်ကြောင်း။အခုချုပ်ပြီးတော့ဘာလဲ။အခုပေါ်တယ်။အဲဒီအခုပေါ်တယ်ချုပ်ပြီးတော့ဘာလဲကြည့်။အခုပေါ်တယ်။နောက်ဆုံးပေါ်တယ်ကြည့်။ဟုတ်ပါဘူး။ဘာလို့ဒါလဲနေရာတော့မလို့ဒုက္ခသစ္စာဘွားများရမယ်။မဂ္ဂသစ္စာနဲ့ဒုက္ခသစ္စာဘွားများရမယ်လို့ဆိုတော့ဒုက္ခတစ်ခုလုံးကိုဘွားများနေပါနဲ့။ဖြစ်လာတဲ့ဒုက္ခတွေကိုဆက်လက်ဘွားမယ်။ဒါလို့ဆိုရ
်တော့ဒုက္ခရှင်နေကြရအောင်ဒါကြောင့်ဆိုတော့ဘာသာရာရှိမှလာတာဘယ်လိုရှင်းပြလဲချာဒုက္ခရှင်လို့တက်ဒုက္ခရှင်ပဲလို့ဆိုနေမှာဖြစ်တယ်လေဒုက္ခရှိတယ်။ဩော်၊ဒီရကြပြီဗျာ။ဒုက္ခရှိတယ်နားလည်းသွားပြီ။ဖြစ်တာလည်းဒုက္ခရှိဆိုတာသိကြပြီ။ဖြစ်တာရောဒုက္ခရှိ။မတ်တာမှာရောဒုက္ခရှိ။မတ်ခံမှာရောဒုက္ခရှိ။ဒါဖြင့်ခင်ဗျားတို့ဒုက္ခနာဝေဒနာတွေခြားကြ။ဒုက္ခရှိ။ဒီကွာမတ်ခံတာရောမှာကွာဒုက္ခဝေဒနာပါဝင်သေးတယ်လို့ပြောရင်ခင်ဗျားတို့ဘယ်လိုသိကြလဲ။ပါတယ်ပါတယ်ဒီကဝင်နေဖြစ်တယ်လေသူကပါတယ်ပါတယ်ပြည့်တယ်ပြည့်တယ်ဘယ်လိုလဲဒီကဝင်နေအမှုရတယ်ပြည့်နေတာနည်းနည်းလေးကနည်းနည်းကဒီပြောတဲ့ကိစ္စကဒုက္ခကြီးဖြစ်တာလေဒါမြင်ပြည့်နေကြပါတယ်ဒါကြောင့်ငရဝမရဲ့မိစ္ဆာလေးကြောင့်တန်တန်ရလို့ကျန်တယ်ဒီကဝင်နေချင်းသာဝဏေလောကသာဝဏေမြေကြောက်ပါမကြဘူးဒါပြေနေတာဓမ္မလေဒုက္ခမြင်တဲ့ဒီနေ့တက္ကောအမှန်ကလေးဆက်သွားမယ်ဆိုတာလည်းပြိဿလို့ဆက်မှာနော်ညာနေတဲ့ဆက်သွားမယ်ဆိုတော့အော်နာကြည့်နေရတာပါရင်ကြည့်နေရပါလေတော့ကြောက်ကိုကြောက်ခိုက်ကြည့်တာဒုက္ခရင်းကြည့်နေဒါကမှဒါကြီးကြည့်နေတာ။ဒါကရင်းကြီးနေရတယ်ဆိုတော့သိကြရတာ။သူကများနေတဲ့ပုဂ္ဂိုလ်သူပြောပြီးတတိယခုကဒါကြီးရေးတာနဲ့ဒါကြီးရဲ့သောက်တာနေရာလို့သိနေဥစ္စာမှာပေါ်ပါလေ။အာမဟုတ်ဘူး။ဒါကြီးဖြစ်ပြီလား။ဟုတ်ပါဘူး။ဟုတ်။ဟုတ်။ဟုတ်ပြီ။ဒါကြီးကဘာလဲ။ဟုတ်။အော်ဒါကမုန်းတာပါလေ။ဒါကမုန်းတာ။ဒါကတော့ဒုက္ခကြီး။ဒါကြညာနာမှာရှေ့ကြည့်ကြလို့သမားကိုညာဘယ်လိုပြရမလဲဆိုတော့ပြောခိုက်ပြီးသမားဟုတ်ပါဘူးညာနာဟုတ်ပါဘူးဒီကောက်ကြည့်နေတယ်ပြည့်ရင်တော့ပြည့်ရင်တော့မကြည့်ရင်တော့လာမလားဒါတော့ပညာခေါ်ရမယ်ညာဒီကောက်ကမကြည့်ရင်တော့ရာသူရဒီလောကမှာဥပ္ပဒေကြနာမိညာလို့ခင်ဗျားတို့ဥပ္ပဒေကြနာညာလည်းလာပါရဲ့ဘာရောမလို့နော်ဒီဒုက္ခဉာဏ်ကြီးကတည်းကခန္ဓာဉာဏ်ကိုအပ္ပတ်အာဒီဘာလဲခန္ဓာဉာဏ်ကြောင့်ဉာဏ်ကတော့ပါပြတ်တာအာခန္ဓာဉာဏ်ကြောင့်တာလားခင်ဗျားတို့ရှိနေတဲ့ဒုက္ခတက်တာအဲ့ဒါကဉာဏ်မှာရှိမှလည်းဒီကြားရတာလည်းပါလားဒီနားမှာဒါမျိုးကြောက်ဉာဏ်ပါရှိတယ်ဗျာဘုရားကံရောတာဒီကောင်းမှုတွေကြောက်တာဒုက္ခတွေရတာဒီကံကြည့်မှာပါရိတ်ဘုရားဘုရားမလဲနဲ့ကောင်ရစ်ပြည့်လို့တယ်ကံရောတာဒုက္ခဒါကနေရတာကမှသူ့ခေါ်လိုက်တဲ့ဆာလို့ခေါ်လိုက်တဲ့ဆက်ကနေနိုင်မှာဖြစ်။သူ့ရဲ့ကလည်းဒီဟုတ်တယ်။သူ့ရဲ့ကလည်းဒီဟုတ်တယ်။ဒီလိုဆိုရင်ရုပ်တုတ်မှသူ့ရဲ့ကိုဖြန်း။အမြင်နဲ့ခမရတာ။အခုဒုက္ခမရှိဘူး။အကြံရတဲ့အရင်ကတည်းကဒုက္ခပါ။အခုကြာနေကြတာဒုက္ခပါ။ဒုက္ခနေရတာကျမ်းလာဒုက္ခရဒုက္ခသစ္စာဒုက္ခနေရတာနေရတာကျမ်းလာဒုက္ခရကျမ်းလာရှင်းမလို့ငြင်းနေဖြစ်သွားတယ်ကွာတောင်းရမယ်ဆိုတော့ဒါမှမဟုတ်ဘူးကျင်းနေတာကဘယ်လိုဒုက္ခဒုက္ခရုပ်တွေရပါမရဘူးကျမ်းလာတောင်းရမယ်ဆိုတော့ဒါပြောပါရင်ဒုက္ခဒုက္ခရှိနေတယ်ဘာလို့လဲအဲ့ဒီမလေးကနေညာလာပါရဲ့အဲ့ဒါမဟုတ်ရင်စပါမလို့ကျန်တော့ဘယ်လိုလဲညာလာပါရဲ့ဘာသာရေးသူညာပါလေမှန်ပါပါတော့ဘာမှမရတော့ဘူးကျောင်းဒါအင်းဆောင်ပဲဘယ်လိုမျိုးကျန်ရဲကျန်လာတကယ်ပါပြီတော့နောက်ဘယ်လိုမျိုးမလို့ကျန်လာဘူးလို့ဆိုတော့ဘာလဲဘာလဲဘာဖြစ်တော့မလို့ကျန်လာဘူးဆိုတော့ဒီကိစ္စကဘာလဲ။ဒီကိစ္စကဘာလဲ။
လာတာတည်းနည်းရမယ်ကံလာလာအဲ့ဒါတိကျမဲ့ဆံလာချူတဲ့ဘလို့ဒီနေ့နော်ဒါကြောင့်ရာမရဒီမဲ့ကံစစ်ပါလာလဲလာပါရောသူရှိဘူးဘာမှမလုပ်စစ်ပါမဘာမှမနေတော့ဘူးမိတ်ဆရာတော်သူဘာမှမနေလို့ဘာသာဘာသာဘယ်ကံမြင်လို့ဆိုရင်ဘယ်ကဘာမှမတတ်ဘူးဉာဏ်စင်ကတိုက်ကြည့်ပါတော့ဒါကဉာဏ်စင်ကတိုက်ကြည့်တော့ဒီမျိုးကဒုက္ခနဲ့ဉာဏ်နဲ့လာတယ်။ဘာဖြစ်မလဲကနေခါကျတော့ဒီပါသက်တာဒုက္ခဒုက္ခကြီးရတာပြင်းနေတယ်။ဉာဏ်ကဉာဏ်လားဒုက္ခရှိတာကိုဉာဏ်လားဒုက္ခမရှိတာကိုဉာဏ်လားလို့ပြောဒီလိုကိုပြောဒုက္ခဒုက္ခမရှိတာမင်းဉာဏ်လုံးလို့အရှိမဲဘယ်လိုလဲနာကျင်ရ။ဘယ်ကဒုက္ခချုပ်တာကြီးတာကိုပါခေါ်ရ။ဘုရားမြတ်။ဘယ်ကဒုက္ခနေရတာ။ဟုတ်ကဲ့မလား။ဒုညာဒုက္ခနေရတာလားဒုက္ခနေရတာ။ဘုရားမြတ်။ဘယ်ကဒုက္ခနေရတာဆိုတဲ့ဘုရားတော်ကလို့အဲခန္ဓာပြတ်တာပါလေလို့ခါရ။ဘုရားကဘုန်းတော်ကြီးကလည်းဆိုကြ။ခန္ဓာပြတ်။ဘာလို့လဲခန္ဓာပြတ်လို့ခန္ဓာဒုက္ခကိုအနာဒုက္ခကိုပါပြောတာ။ဒါဒီရှင်းလာပါဘူး။ကြည့်နေတာလေ။ရှင်းလာမှာအထင်ရှိကြလား။အထင်မရှိဘူးလားဆိုတော့အများတော်ကတော့။ဒါကြည့်ကြရအောင်။ကြည့်ကြည့်လားမလား။ကြည့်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 မလား။ဒါဝိပ္ပဒ်အထင်ရှိရ။ဒါကလည်းတော့ကြည့်။အထင်ရှိအဲ့ဒီမှာအဲ့ဒါကျိုးတယ်အစားကကိုယ်နဲ့တော့မလာဘူးလားအဲ့ဒါမိစ္ဆာဆယ်ရှိလားလို့မေးပြန်ပါဘူးတိုင်မှာစိတ်ပါမှာဒီနေ့ကျားတိုးတော့တိုးနေဟမ်တိုင်မှာစိတ်ပါမှာလေဘာမှမဟုတ်ဘူးဆိုတော့မိစ္ဆာနဲ့ဆွေးရမှာမဟုတ်ဘူးလားကမိစ္ဆာဆယ်ရှိတယ်လားဘာမှမဟုတ်ဘူးအဲ့ဒါကအောင်းမြေကအာရုံကြပစ္စံ။မြေကမြန်လို့ရှိရင်လေ။မြေကကံကပုံမှန်မဟုတ်ခြင်းစိတ်။လုံးဝမရှိဘူး။ပုံမှန်ကံမရှိဘူး။ကံကံမရှိဘူး။မမိတ်ရောမရှိဘူး။မိတ်ကံ။လုံးဝကံကပုံမှန်မဟုတ်ခြင်းစိတ်ကပါပေါ်ရ။ရှိသေးတာ။ဒါကြီးမလဲကံလို့မလဲကံကမနိုင်လို့ရပါရော။ဒုက္ခတွေပါကျတော့ထိုက်ရတဲ့ဒိဋ္ဌိမှာပြောရတယ်။ဒါကအကျိုးရှိတဲ့ဒုက္ခ။ဘယ်လိုလဲ။အကျိုးရှိတဲ့။အာအကျိုးမရှိဘူး၊ဒိဋ္ဌိမရှိတဲ့။ဒုက္ခနေရတာ။ဘာကြောင့်လဲ။အဲ့တော့ဘယ်လိုကံကောင်းနေကြီး၊ဘယ်နဲ့တွန်းနေပါလို့ဆိုရဲ။ဘာလဲ။ပြန်လာ။ဒါကဒီလိုလုပ်ကြတယ်အမေဘုရားမတော်ခင်းနေပါလေဘုရားပြေဆိုဘာလဲဟမ်အဲ့မရှိဘူးဆိုတော့ရာမရမာသာမင်းမေးတာဟမ်ရှားတယ်ရမ်းရှိရှားကြရမ်းရှိချက်ဘုရားမတော်ဘုရားဘာမေးတာလဲဘုရားရမရမေးတာရှိကြရမ်းမရှိဘူးလားဆိုတော့ဣတိကိုပါလိမ့်တော့ဣတိကိုဆရာကဣတိကြီးတော့ဝိသုခေါ်ဒီပါရမတာဟောတယ်ပြောဒီလိုဆရာကနေတယ်ဟောတယ်ပြောတယ်ဒီလိုဆရာကနေတာပါလေဟာမဟာရာလို့ဆိုအဲ့ဒါလို့ပြောတယ်ဘယ်မှရှင်းတယ်ကွာဘယ်မှာပါလဲအဲ့ဒါရှိအခုဒါကလည်းဘုရားရဲ့ချုပ်ကြတာတရားလိုက်တဲ့ဆိုင်ကြတော့အများတော်များကဘယ်မှာရှင်းပြလဲ။ဒါနည်းလည်းနားမလည်တော့ဘူးလေ။ဒါကတားလေးဘုန်းကြီးကပြောလို့ရှိနေတယ်။အားရကြပါဘုရား။ဒီကတော့တက်တာကဘုရားရဲ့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 ဆိုတော့ယခုရေပြည့်စုံနေကြတယ်မှာဆိုလို့ရှိရင်ဟုတ်လား။ဘုရားကဘုရားကပြည့်စုံတယ်။အဲ့ဒါကဘုရားအချက်မရှိဘူး။ဒီမှာကျန်နေပြီဆိုတော့ဓမ္မတွေကြီးလာလို့ဆိုလို့ရှိရင်ဒါရှိရင်တတိယတော့ငကိုကဒီကြီးနဲ့ပြောတာကြားတော့ချုပ်ခိုးတော့ပြတ်ပါတယ်ဒီကြီးပြတ်ပါ
ဒီလိုပဲဆက်ရဲခဲ့လို့ပဲကျောင်းကြောက်သွားတယ်ဒီလိုပဲဒီလိုမျိုးဆက်ရဲဟာဝိစာရဲဘာမှလည်းသိခဲ့လို့ပဲလားလို့ပြောတယ်ဒီလိုမျိုးကလည်းသိတယ်လို့ပြောတယ်ဘယ်မှာဟောလဲသိတယ်လို့ပြောတယ်တဲ့အရမ်းရမ်းမှလည်းတော့ဘယ်လိုလဲရှင်ဒါကဘုရားအမှားပြပါတော့။ဘုရားအမှားပြပါမယ်ဒါကလည်းအမှားပဲ။အမှားလို့မဟုတ်အောင်အားမယ်။အင်းနဲ့တော်တယ်လို့။ဟုတ်တယ်။တော်တယ်။ဘာဖြစ်လဲလဲဆိုတော့လက်ရုပ်ရက်ရှိ။ဒီလိုချက်ကဒီလိုမကျန်တဲ့သူ။စေနာအဲ့လိုကျန်။ရတယ်ဗျာ။အဲ့ဒါကဒုက္ခလည်းကြီးတယ်။ကျမ်းပါ။တောင်းလေ။နိုင်ငံတည်းမကြက်ဘူး။ဒီကြရမှာကဒုက္ခရဲ့ဆရာကြီးနဲ့ပါရဲ့။နိုင်ငံကြရတယ်မကြက်ပါရဲ့ဆို။ဟောဟောကတ်တယ်။မကြက်ဘူးလို့ပြောတာပါပဲ။ဒီကဒုက္ခတွေလည်းနိုင်ငံရတယ်ကနိုင်ငံရတယ်ဆိုတော့ဝိညာဉ်တွေကိုသိနေလို့ပြောရတာကအရေးကြီးတာ။သူကဒီမှန်တယ်ပါဘူး။အခုလက်တွေ့ကြာဒီကတည်းကလက်တွေ့ကြာပါလို့ပြောတာ။ဒါကတော့ကိုယ်ကလည်းဒုက္ခကြီးဒုက္ခဝင်ပြီးရင်းနေတယ်။ဒီဒုက္ခဒီဒုက္ခကြီးဝင်နေတယ်။ဘယ်လိုဒီဆက်စကားပြန်မလို့ကြံပါဘူးလို့ဆက်တာပေါ့လား။ဟုတ်ပါဘူး။ဘယ်လိုလဲဉာဏ်ကြီးတို့ဒါပဲပါလို့လား။ဆက်ကြတာဉာဏ်ထားကြရတဲ့ကိစ္စကတော့အာမံကြံရူကဒုက္ခရှုပ်သွားတာရှိတာပဲ။ဟုတ်ပါဘူး။ဒါကလည်းမနက်ဖြစ်တော့ဘုရားရဲ့ချက်ပါရရှိတာလေဆိုတာ။ဒီလိုလိုချင်ဒီလိုဒီနေရာကိုရအောင်မဆိုပြီးတော့ဆက်ကြတယ်။မရှိတော့လေ။ဘယ်နည်းလဲ။အဲ့ဒီတော့ငါတို့ကဉာဏ်ကမပါသေးတော့ဘုရားရှင်းပြရတယ်။ဘယ်လိုကျင့်ရလဲ။အာဒါလည်းရမယ်။အာမေရ။ဒါမေ။မင်းကမင်းကလည်းရတယ်။မင်းရ။ဒါမေ။မင်းရမယ်။ခမောရတနာဒီလိုစပါရှိရဖြစ်ပြီးရတာလို့ပဲ။ဘယ်ချိန်မှပြည့်တာ။မင်းတို့ကတန်းတာ။ဘုရားမြေရောတာကိုသာသာ။ဒါရက်ချိန်မှပြည့်တာ။အာ။ရမလားဒီလိုကျင်းလာတယ်ဘုရားဒုက္ခနေရတာမြင်တဲ့အချိန်မှာပြောပေါ်လာမပြောပေါ်နေတဲ့နေရာတော့ဘုရားဒုက္ခမှာမရတာကိုလေဘုရားအမှန်ပါလေမိဂန္နာဘုရားကမိဂန္နာပြည့်စုံတာကအာရမဏိစေနာပြည့်စုံအာရမဏိစေနာရှိအာရမဏိစေနာဟုတ်တယ်အကြည့်ဟုတ်တယ်ဘုရားဒါကဘာလဲမလားအာရမဏိစေနာအရှင်ဘုရားအရှင်ဘုရားရှိတယ်ကွာဘယ်လိုဆက်ရလဲဘုရားဘုရားဘာသာကဓမ္မတိကျပါလို့ခေါ်လိုက်တာမဂ္ဂိကအာရုံစံလေးရှိတယ်ဒီကရမ်းရှိတယ်ဘုရားအာရုံစံပါလေဘုရားရှိတယ်ရှိတာကိုဒီမှာကမမြင်ဘူးဘုရားဒီကံကြီးရောနေတော့အင်းဒီအခုမှန်နေတဲ့သဘောအားဖြင့်ဘုရားမရှိတဲ့သဘောမြင်လာရဲ့သူကပြောတယ်ဘုရားအဲ့ရင်ဘုရားရှိတဲ့သဘောနဲ့ဘုရားမရှိတဲ့သဘောဖြောက်ပြီးသူကဒါကအရင်မဲ့ရမှာပါနေတာဘုရားရှိတဲ့သဘောကသူကမှန်နေတာပါဘုရားမသိဘူးလေဘုရားနောက်ကြတော့ဒါကြီးရှိတာဘုရားရေမလို့ကျင်တော့ပါဘူးမလို့ကျင်တော့ပါဘူးလို့ဆိုတော့ဆက်ကြည့်တော့ကျင်တော့ဘုရားကတော့ဘာမှမပြောရတော့ဆိုတော့မကြင်ဘူးဘုရားကတော့ဘာမှမလုပ်ဘူးဘုရားကတော့ဒီနေ့ကဘယ်လိုမှမလုပ်ရတော့ဘာမှမလုပ်ဘူးဘုရားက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 တော့ဘာမှမလုပ်ဘူးအော်ဒီနေရာကဘာနေရာပါလဲမနက်သူ့နေကြည့်တယ်ဘယ်လိုကြောက်တော့ဘယ်လိုလဲအရင်သိရှိရနေတယ်ကဆက်ပါတယ်အရင်သိရှိရတာကဘယ်သိရှိရတာလဲဘယ်လိုလဲဘယ်လိုရှိရလဲ
်ဘုရားမှာရောဘုရားကျမလားဘယ်လိုကျမလဲဘယ်လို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 လဲဒါကချုပ်တာဦးမြင်ဒါကဒုက္ခချုပ်တာပါမြင်တာပဲဟုတ်လားဒုက္ခမရှိတာကမပါတဲ့ဒုက္ခဆိုတာဒါကလည်းမတော်နဲ့ဘယ်လိုရှင်ပြီးဒီမြင်တာချင်းဒုက္ခမရှိတာကြီးပုံမြင်တယ်ဒါလည်းမြင်နေဆုံးကြီးမရှိတာဒါကမြင်နေခြင်းကဘာဖြစ်ဒုက္ခကဒုက္ခချုပ်တာအခုရှိဒုက္ခချုပ်တာအခုရှိဘုရားပါဘုရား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 သင်္ကရာမြေံလာရဲအဲဒါကြောင့်မြေံဆိုတဲ့ကရာရှိတဲ့ကရာပါလားဟုတ်ပါဘူး။တောင်းပြန်။ဘယ်ကြည့်လို့ရလို့ပြည့်တဲ့အခါကျပြရမှာလေတော့ဒါကမှရှိပါ့။ပြတ်တော့။ဘာကြ။ဘာကြောင့်လဲ။ဘာကြောင့်လဲ။ဒီကောင်ကလည်းရွှေ့ရွှေ့ချင်းချဲပြနေတာမြင်တာ။ဒီကောင်ရှိသေးတဲ့ပုဂ္ဂိုလ်ကလည်းဘယ်လိုကမှမမြင်ရသေးတဲ့ကျေရောမှလည်းမိစ္ဆာမသိသေးဘူး။ဘာကြောင့်လဲ။ဒါကလည်းဉာဏ်ရမလို့အများကြီးတာဝန်ပါရလို့ရှိတာမရှိတာသူ့ကိုယူကြည့်။ဘယ်လိုရှိလို့ဆိုရင်ဒုက္ခပဲရှိရ။ဒီလိုရတဲ့ဘာလို့မတွေ့ရလဲ။အဲ့ဒီအမှန်ကိုသိတာမရှိဘူး။ဘာလဲ။ဘာလို့ဒီလိုလဲ။မရံချစ်ပါပြည့်လို့ရှိတယ်။အင်းရဲ့ဓမ္မကိုပါရီပြည့်ရမယ်။ဘုရားကဘာလို့လဲ။ဒါကြောင့်ဒီလိုပြောရတယ်။ဘယ်နဲ့ကြိုက်ကြမပြောရမယ်။ဒုက္ခမရှိတဲ့တွေ့ရတယ်။အမှန်ပါ။ရှင်းလား။ပါပြည့်ရ။အဲဒီဘက်ကလည်းဒုက္ခနဲ့ကပါရီပြည့်။ဘုရားကဘာလို့လဲ။ဘာလဲ။ဘုရားကလည်းတော့မပါရီ။ပါရီနဲ့ပြည့်ရ။ဘုရားကဘာလို့လဲ။အင်းဒါကြောင့်သူပြောတာလည်းရုပ်ပေါ့။ဒီရင်တော့မယံငါရပြောတာလည်းပါတော့မယံငါရဘာရှိတယ်ပြောတာမယံရှိတာကပြောတာဘုရားကမရှိဘူးလို့ပြောဒါကြောင့်ဒီရည်ကာဒီကအဲ့ဒါကပြန်ပြောလိုက်ဒီမှာပြောနော်ဒီလိုပြောတော့ညာတယ်လည်းဟုတ်တာဒီလိုတော့ပြောလို့ဒီကဟန်လို့ဒီကောင်ကလည်းချက်နေတယ်ဘုရားကချက်တာမနေဘူးမြတ်ပါဘုရားရဏဟောရတယ်မင်းတို့ရဲ့ဒုက္ခတွေကိုမြတ်ဗျာကတောင်းပြီးတော့ပြီမြတ်ဗျာကတော့ဘယ်လိုပြီးပါလဲအာဗျာမချက်တော့ပြီးတော့ပြီဒီမှာတကယ်ပြီးတော့ဒုက္ခပြီဟောမှန်ပြီကျန်တာဓမ္မကအစိုးရပြေပေါ်တဲ့ဥပ္ပဒါရတဲ့ဆုံးနာဘုရားဘုရားဘုရားဒုက္ခရှုပ်တာလည်းသိမြေရသိတာဘုရားကျောင်းသာသိတာဒီပုဂ္ဂိုလ်ကိုသူ့မြေကြီးအများပါသိတယ်လို့ပြောတယ်ဒုက္ခမရှိတာသိတယ်ဒါကြောင့်ဘုရားလည်းသာသမာအင်းဒီလိုလည်းသာဒီကားလည်းဆိုပထမကြီးကြီးကြီးတက်နေတာသိတယ်နောက်ကြတဲ့ပုဂ္ဂိုလ်များလည်းကြံတဲ့အခါကျတော့ဒီမျိုးတွေမရှိတာတွေ့တယ်။ရောဒါကြောင့်ဘာကွာလို့မလဲမသိဘူး။အဲဒီမျိုးရှိတာကမရှိပါဘူး။ဒါရှိလို့ရှိတာလေ။ဒီအာရုံချက်နဲ့ပဲ။ရှိတာကြီးပဲ။ဆိုတော့ဒီနေ့ကြောင့်စက်တွေကလည်းဆိုလို့ရှိရင်အဲ့ဒီကမကြိုက်နိုင်သေးတဲ့ဆက်ချက်ဖြစ်ပါမယ်ဟုတ်ပါရဲ့ဒီမှာမသိကြဘူးခင်ဗျာဒီပါပြရမှာဒါကြောင့်ခင်ဗျားတို့ဘယ်လိုမှသိကြမလို့ရတယ်ဒီပါပြရရင်
ဟမ်အဲ့ဒါကြောင့်ရောင်းပါစပါးပြရရင်တားရမယ်စားရရင်တော့ကြာတယ်အဲ့ဒါကြံနေရတယ်မပြောင်းနိုင်တော့ဝယ်ရကြတာစားကြသူစိတ်ညာအားစားတယ်ဟုတ်လားအဲ့ဒီညာကမဟုတ်ပြီစားပြီးစိတ်ကတည်းကငြိုခေါ်လိုက်တာစားပြီးတော့ပြေဟုတ်လားကိုယ်ကြီးကစားပြီးကကိုယ်ရင်းကြီးကစားပြီးကနူရတယ်စားပြီးဘာကြောင့်ကိုယ်ရင်းကြီးကမှန်လားစားပြီးကနူရတာဘယ်လိုလဲညာကျန်တာကိုယ်ရင်းကြီးကမှန်ညာပြုရတဲ့ညာလို့ဆိုမှန်ညာလို့ဆိုအဲဒီလိုကိုကြားနေတဲ့အခါကျတော့ကိုယ်ကိုယ်တိုင်ရောက်လို့ရှိရင်လည်းကိုယ်ရင်းကြီးကမှန်ပါလေဟုတ်လားဘုရားရက်ကမပြန်ခြင်းနဲ့တော့ထောက်ပြန်တယ်လို့ခိုင်းရှိတာပြေကြတာ။ဒါကတော့ဒါကဘာလို့လဲ။ဒီကောင်ကငါ့ကိုဘုရားကမပြန်ခြင်းနဲ့ပါတော့။ဘုရားရဲ့ငွေကိုစက်ပြီးတောင်းတယ်အချမ်း။ဘုရားကဘာလို့ရှိတယ်ငွေနဲ့ပြည့်တယ်။တော့တော့တော့ဘာလို့ရှိတာလဲလို့ရှိတယ်။ဘာကြဘာလို့ရှိတာ။ဘုရားကဘာလို့ရှိတာ။ဘာလို့ရှိတာ။ကြောက်ကြမှာလေဒီကံဘုရားရေနာမတံပြရမှာကောင်းတယ်ဒီလိုဒါလည်းသိကျပါသိရပါတော့ဗျာမေကလည်းနေတော့မလို့ဗျာဟုတ်ပါမရှိလို့ဗျာမရှိတော့ပါဘာပြတ်တာလဲလို့ဆန္ဒရက်အထူးရှိရှိဒါနဲ့မေကအရှိတာလေအနာဒုက္ခနာကပြတ်တယ်ရှင်ဗျာမောင်ပါကြာအဲ့တော့မြေကြီးတွေတော့အထူးပြုအပ်တာအားလုံးကသူတို့ပါလို့ရေးချင်ပါတော့တပည့်ကြရတယ်ဘုရားရှင်နော်ဘယ်လိုရှိရတော့လဲအနာရှိတယ်လို့သူတို့တောင်းနေတယ်ရှင်ဘာလဲအနာရှိတယ်အနာရှိတယ်တော့လည်းရှိတယ်ရှင်ဗျာဘုရားကအနာမရှိတော့နဲ့ရှိဘုရားခန္ဓာရောဆိုရနာမရှိတဲ့ဒုက္ခအနာကြီးတို့ကြားနေရာတိုင်းမှာဒုက္ခအနာကိုပြောရည်ဒီရှိလားဒါကြောင့်ဒီမောင်ရံရံရံကဘယ်လိုမှမလဲအနာမရှိတာနဲ့ဒီအမှုဝါဒဉာဏ်များကပါလေအနာရှိတာနဲ့အနာရှိတဲ့ဒုက္ခကိုဘုရားကဉာဏ်ရတယ်ဒါကြောင့်အထံရှိရလို့ဆိုရရရပါဘူး။အဲတပြည့်ချေရရှိသေးတာလား။ခန္ဓာရောမရှိဘူး။ခန္ဓာရောဆိုရင်ဒုက္ခပဲ။ခန္ဓာရောဆိုရင်ဆိုရင်ဒုက္ခပဲ။ဒါကြောင့်ဒုက္ခခန္ဓာမရှိဘူးကွာ။ဒုက္ခရှိခန္ဓာရောမရှိဘူး။ခန္ဓာရောဘယ်ဝင်တော့လဲ။ဒါနဲ့ဆိုတာခန္ဓာရောဒုက္ခဆိုတဲ့ရှိသေးဒုက္ခပဲ။ဒါကငရမလည်းမြတ်ပါလေအများတို့အမျိုးဝရဏာနဲ့စတဲ့ဘောကပြေဝါပါသုံးကြမြတ်မရဘူးဘုရားဆိုရှင်းပါပြန်တယ်ပြည်နေရတဲ့ဒုက္ခချက်ချက်ဘူးလားဟုတ်ပါဘူးဟုတ်ပြီနော်ဒီကဒုက္ခနေရတာတွေ့လို့ရတာတောင်းမေးတာဖြင့်တရားတော်မဟုတ်ရင်ရှင်းပါပြည့်တဲ့အခါကျလို့ရှင်းပြန်ဘုရားကတောင်းချတာတွေ့နေရတာအဲ့ဒါညမောက်ကြီးညမောက်ကြီးဘယ်တော့ရလဲ။အဲ့ဒါညရတာကြလား။အဲ့ဒါကညရတာညမောက်ကြီးညရတာလို့ဆိုတော့ဒီကကာရင်ကိုသားမျိုးသိမလာနဲ့ကြည့်ရတယ်။ဒါကစက္ကာရိကဒီလိုရှိတာဒီလိုကပရမတ်ကိုရှင်းလာတယ်။အဲ့ဒီလိုလေးကြောင့်ပြန်သွားတယ်။ဘုရားကလည်းဒါ။ဒါကညဘုရားတို့ကဘုရားကျွမ်းလာဒီဘုရားခိုင်းနေမှာဘုရားဒါလို့ဒီမရမစ္စာဒီပရိဝေရဏနဲ့ပြည့်တဲ့ခိုင်ကြဆိုရင်ဘုရားကလည်းနဲ့နေတယ်ဆိုတာကဘောကြဘုရားကဒုက္ခချုပ်တယ်ဒုက္ခချုပ်တာကိုသူကဒုက္ခမရှိပါဘူးဘုရားကလည်းတရားကိုမရှိလို့သူမြင်နေတယ်ဆိုတော့အဲဘုရားကချုပ်တယ်ပြည့်လို့လားဒါရင်းနဲ့ဒီရင်တော့ဘုရား